မင်းရကိုယ်ပိုင်ဝင်ဝင်လဲပါကွာတဲ့အများမြင်တော့ကြားကောင်းပြီးအဆင်ပြေနေပြီမဲ့တကယ်တော့အဲ့ဒီရဲ့နောက်ကွယ်မှာကိုယ့်ကိုယ်ကိုပြန်အားပေးပြီးချစ်ဆက်ခဲ့ရတဲ့နေ့ရက်တွေစိတ်ပိုင်းဆိုင်ရာချိုးယွင်းခဲ့ရတာတွေရုပ်ပိုင်းဆိုင်ရာချိုးယွင်းခဲ့ရတာနားရတဲ့အချိန်နဲတာတွေရွယ်တူတွေလို့မနေခဲ့ရတာတွေပြင်းမှန်းခဲ့ရတဲ့နေ့ရက်တွေညနေမှာအိတ်ခဲ့ရတဲ့နေ့ရက်တွေဆိုတာမရေတွက်နိုင်ခဲ့ပါဘူး